ကျေးဇူးအားလုံးပဲမင်္ဂလာပါရှင့်ကျမတို့ရဲ့ဂျေဘီမြန်မာရှုချက်ချန်နယ်ရနေပြန်လဲကြိုဆိုလိုက်ပါတယ်ပရိသတ်ကြီးတို့ရဲ့ကမ္ဘာပေါ်မှာစက်စားနေထိုင်ကြတဲ့အထူးအကြဆုံးစောက်ဆရာကောင်းဆုံးအနေရှိဆုံးတရဝမျိုးစိတ်တွေအများဆုံးနေထိုင်ရနေရာကိုပြောမယ်ဆိုရင်တော့ဘရာဇီးနိုင်ငံကအမေဇုန်မိုးတက်တော်ကိုပြောပါလိမ့်မယ် အမေဇုန်လိုပြလိုက်တာနဲ့တချို့လူတွေကလည်းတွားရောက်လဲပဲစဉ်းစားတယ်လို့တချို့ကလည်းနာမည်ကြားရနေတယ်စက်သိန်းထပ်ပြီးအသေးရနေမယ်ဆိုတာအသေးစားပါပဲနော်ဒီကနေ့မှာတက်ဆက်ပေးချင်တာကတော့ဘရာဇီးနိုင်ငံအမေဇုန်မိုးတက်တော်ကြီးအတွင်းမှာနေထိုင်စက်စားကြတဲ့တရဝရီကျောင်းမဲဖြစ်ပါတယ်ကဲဒါဆိုရင်တော့ဗီဒီယိုလေးကိုအဆုံးထိဆက်လက်တည်ရှိပေးကြပါဦးနော်နံပါတ်1အမေဇုန်တော်တွင်းကအေယာမကင်ချင်များ ပထမဆုံးတစ်ခုအနေနဲ့ကတော့အမေဇုန်မိုးတက်တော်အတွင်းမှာဒါနေထိုင်စက်စားတဲ့ကင်းချစ်များရဲ့အကြောင်းပဲဖြစ်ပါတယ်ကင်းချစ်များတကောင်ကပုံမှန်အားဖြင့်နှလက်မလောက်သာရှိပြီးတော့ပိုးကောင်တွင်အင်းဆက်ပိုးမွားတွေကိုစားသုံးလို့ရှိကြပါတယ်အခုဗီဒီယိုမှာကြွေရတဲ့အမေဇုန်တော်တွင်းကကင်းချစ်များရဲ့အစွန်တစ်ပေလောက်ထိကိုအရှိရှိပြီးတော့တာမန်တွင်နေကြကင်းချစ်များတွေလို့ပိုးဟက်တွင်အင်းဆက်ပိုးမွားတွေကိုစားသုံ
အမေဆုံမုတ်တတော်အကျွင်းမှနေရာဆောင်းထန်တက်ကြပြီးတော့အရှံကိုကြောက်စရာကောင်းလို့နဲ့ပုံတရားရှိပါတယ်။ဒါပြင်ဒီအမေဆုံမုတ်တတော်အကျွင်းကအေယာမကင်းချင်များကြီးတွေကလည်းတာမန်တွင်းနေကြကင်းချင်များတွေထက်အများကြီးအစိတ်ပိုပြင်းကြပါတယ်။ ဒါကြောင့်မေးပြည်သက်ကြီးတို့အနေနဲ့အမေဆုံမုတ်တတော်အကျွင်းကိုတယောက်လက်ပတ်မယ်ဆိုရင်တော့ဒီကင်းချင်များတွေနဲ့တွေ့မယ်ဆိုရင်ဝဝေးကနေရှောင်ရှားတင်ပါတယ်နော်။နံပါတ်2လျှက်စင်ငှက်ရှင်ပြည်သက်ကြီးတို့ရဲ့အမေဆုံထဲမှာဇက်စားနေထိုင်တဲ့အနေရှိဆုံးသူတို့ရဲကတကောင်ကိုပြောဝဆယ်နော်လျှက်စင်ငှက်ရှင်တွေကိုလည်းမိထားလို့မရပါဘူးနော်။ဒီငှက်ရှင်မျိုးစိတ်ကိုတော့ လျှက်စင်ငှက်ရှင်တွေအရဆိုရင်ကမ္ဘာပေါ်မှာရှိတဲ့ငှက်ရှင်မျိုးစိတ်ထဲမှာအနေအကြီးမားဆုံးမျိုးစိတ်ဝင်ဖြစ်ပြီးတော့ခန္ဓာကိုယ်အရှိကခုနှစ်ပြည်လောက်ထိကိုရှိထွားတတ်ပါတယ်။အလေးချိန်ကလည်းပေါင်ချိန် 60%ကြောင့်ထိကိုလေ့ကျပါတယ်။လျှက်စင်ငှက်ရှင်တွေကတော့အမေဆုံမုတ်တတော်ကြီးကလွယ်ပြီးတော့အခြားဒေသတွေဖြစ်တဲ့အင်ဒိုပစိဖိတ်၊အာဖရိက၊အရှေ့ဘက်ကန်ယူရန်၊ဖင်လန်နီ၊ဟဝိုင်ကျွန်းနယ်နဲ့ဂျပန်၊ဩစတြေးလျ၊နိုင်ငံ၊ရှင်နက်ပိုင်းတွေမှာလည်းတွေ့ရတတ်ပါတယ်။ အသက်အန္တရာယ်ထိခိုက်စေတဲ့ဖြစ်ရပ်တွေကတော့မော်ရင်ငှက်ရှင်တွေမှာရှိတဲ့လျှက်စစ်တွေပါဘွာကကြအားပြင်းပြီးတော့ထိမိကာမီရာနယ်တွင်အသက်ဆုံးရှုံးနိုင်မှုရှာခိုင်နှုန်းကတအားကိုများပြားနေပါတယ်ရှင်။နံပါတ်3အစိမ်းရောင်အနာဂိုနာအမေဆုံမုတ်တတော်လို့ပြောလိုက်တာနဲ့ပြည်သက်ကြီးရဲ့စိတ်ထဲမှာကြီးမားရှည်လျားပြီးတော့စိမ်းဝမ်းရောင်ရှိတဲ့မှုကြီးတွေကိုတမ်းမြင်မိမှာကတော့သိကြပါတယ်။ ဒီအစိမ်းရောင်အနာဂိုနာတွေကိုတော့အမေရိကတိုက်ပတ်မှာအများဆုံးတွေ့ရတတ်ပြီးနေထိုင်ကျဆားနေရာကလည်းဒီလိုနေရာတွေမှာပဲဖြစ်ပါတယ်။အထူးသဖြင့်အမေဆုံမုတ်တတော်ကအစိမ်းရောင်အနာဂိုနာတွေရဲ့အထူးကျဆားနေထိုင်ရာနေရာလည်းဖြစ်ပါတယ်။အမေဆုံမုတ်တတော်တွေမှာဆိုရင်အစိမ်းရောင်အနာဂိုနာတွေကိုခဏခဏတွေ့ရတတ်ပြီးတော့အန္တရာယ်ပေးရမျိုးတွေလည်းကျင်းပတတ်ပါတယ်။ ပင်နစဲလောက်ထိကိုရှည်လျားကြပြီးအမေဆုံတော်ထဲမှာကြောက်စရာကောင်းဆုံးအမဲလိုက်မှုဆိုတဲ့ကောင်လည်းဖြစ်ပါတယ်။အစာဝါနေရဲ့အချိန်မှာတော့အေးအေးဆေးဆေးရွှေထဲမှာဆင်းနေတတ်ကြပြီးတော့အစာစာနေရဲ့အချိန်မှာဆိုတော့အမဲလိုက်တဲ့အချိန်မှာတကယ်ကိုကြောက်စရာကောင်းတဲ့တံတားတွေလည်းဖြစ်ပါတယ်။ကုန်းကျွေးတံတားတွေဖြစ်တဲ့ကျွဲရီနွားရီအပြင်ရွှေတွေကမိချောင်းတွေကိုတောင်မှမြူချစားတောက်တတ်တဲ့အထိကိုကြောက
ဒီနေ့ကျွန်တော်တို့ရဲ့အမေဇွန်ဒေါ့ကျွန်းနဲ့ဘူးရှက်ကျွန်းကမန်းတွေပဲဖြစ်ပါတယ်။ဘူးရှက်ကျွန်းကမန်တကဆွေနော်အမေဇွန်ဒေါ့ကျွန်းမှာရှော့ပင်လယ်ထဲမှာပါကြောက်စရာအကောင်းဆုံးတဲ့အရှက်ဆက်ဆုံးအမေလိုက်မိုဆိုရီလည်းဖြစ်ပါတယ်။သူတို့ကတောင်းကောင်ကိုတွေ့တဲ့အခါဘလို့နီးနဲ့အမေလိုက်ရမလဲဆိုတာကိုတစ်ချိန်လုံးတွေးတောနေတဲ့အမေလိုက်မိုဆိုရီပါ။ တွေ့ရစရဲ့အနန်းကူရာမှမိတာတရာပက်လေလောက်ကနေအနန်းခန္ဓာနဲ့တရွာလေးဖြစ်ပါတယ်။တာကောင်ကိုတွေ့ရခါမှချက်ချင်းပဲအမဲလိုက်တက်ခတ်တာမျိုးမဟုတ်ဘဲနဲ့တာကောင်ရဲ့ဟာကွက်ကိုစောင့်ကြည့်ပြီးတော့မှအလုံးဝကိုတေးချပိုင်နိုင်မှသာဝင်ရောက်တက်ခတ်တဲ့ဖြစ်တာဖြစ်ပါတယ်။ဘူးရှက်ကျွမ်းကမန်းနေရာဆိုရင်တကောင်နဲ့တကောင်ဆက်သွဲတဲ့အခါမှာသူတို့ရဲ့ကြီးမားတဲ့ပါးစပ်ကိုအနှင်းငယ
Amazon Dodger Ma, Napane, Napandama Chuas, and not Bushet Zangamani, a male dago, Kanakana, Kayata Biro at the Sona, Tamamho. So now drip yet, let drip your diary to go round up to deparation. Namanga, a sapien song for your sake.Amazon Dodger Master, a sapient pure sape music relay shivare, DPS sape muna when he got Zosia count at Bonsan Shibiro, a sailor shivare, Dagao Nego, three as when a two popular, a sailor don't like Dabbe Pare, dear say Driga, Bienten, Nazi Mugo, Kansa, Biro, Shet at Dotarity, a Shibia Ogani, Nazi Murigo, Kansania, Malep Pare, Biro dear say Driga, a Shibia Regani, Durego, same when Biro, Eddie Driga, Napolo like a drink inga, a say a pine riga, the PB, a Shibio Biro, a sape the Malep Pare, Digago.Celsia Gang Naveno, Tazamalo, the low assay Pianetruago three tatta marisha. Number two, a maison dodger needs a thick. So did he ask her leg, come on, yes, so see him went through a got to come to your bureau, Celsia Gang and Mela Mosuri left your barre. A cupia be made, a maison dodging at the garro, send the written down up, but we don't yen tabby, a mela da. A kamale tangong, we go long, a lump of beer that we left your barre.D, the day after in the night, go by Telsa Niba Pinan Tapio, a male idea, a karma, Tangawi Anetago, a diga, sharp with Dare, near Miasong Terwari Lepia Bare. Namakone, a da sang a banning music. Amazon Dorema, so eating a banning music, go material to Garo Machita Shapa Tavare, a shango and the Edima Bio Telsia Gaune, a music pepia bare, ting a banning music riga, let the toilet da shipiro, two senate a shang senu leshivare, two senate a young senu ita.The Rupons and Gozi Messon are a same she will attain up a melee to get go any yarring hurry well. Gabani music to a melee, Tingari Ma, Tunted Dwari Shipido, Osula Nita, a melee Zaraza. A gang the gangango, a melee shrink, Hamdam up a Tavao, a shoe with Zangimawa. Daza a mason Dore Shalo, Tingari Goda Tribison, a wee song will be able to attend BBR Sino. Namashe, a mason Mitao.Mizania, so in the Gago Zelsia Gaune, Gonishin, a male like Mosuri Rapia Barre, Tama Pingaro, she began a Sabia Titimata Barre. Sabita Bobio, dear Mizani Garo, Tusa Bio, Driake, Shabare Mizani Rapia Barre. Digan if you remark, so no. Mizanga, Sangami, she be a male Yara Shango, Neta de Mosuri Gaun Lapia Barre, a Shango Tayaka Bio, Salavi, so not Tamianella Ango, Dantan Lomare.Tama Mizani Tago Bozima Bio Zosia Gonagaro of Mamaveno, a maison doene manita Cesare, Mizan music Nasela Shibido, a male idea Madagago Zosia Gamio Zimare, Canago Rizap Dina Matlumam Hobaushen. Pretty Ziroye, Dinima Desabiga Agaro, a maison door to manita Cesare, and yes, she's on the Rizam Pipare, with the Ziro and Negale, a maison door drink or the Abio Leper Messre, did the Wari go to him who we got Nishan Zimbogo, Tajon like Barino.Nasi Abitare, Britannia Alungo, let's see suit to where did she wear a ship?